ကဲတော့ကျွန်တော်ဒီနေ့ညာပိုင်းတစ်ဖက်ကတော့တရင်ကောင်းလေးတွေအရင်ဆပြီးတော့ပြောမယ့်ဆိုရင်ကျွန်တော်တို့လွန်ခဲ့တဲ့တရင်ရက်ကတရင်နေ့ထွက်နေမှာကျွန်တော်ဘက်ကကွန်ဖမ်းပေးလို့မရသေးဘူးတရားဝင်ကျွန်တော်တို့ MD1 PDF ကလည်းမထုတ်ပြန်သားပေမဲ့လည်းအခုဆိုရင်ကျွန်တော်တို့ CDN ဝင်လာတဲ့ဗိုလ်ကြီးစီကိုကပတင်ရေးသားချက်အရာဆိုရင်တော့စင်ကူးမြို့ဟာလုံလုံရရကျွန်တော်တို့ MD1 PDF ကတင်ပိုက်လိုက်ပြီးဖြစ်ပါတယ်စင်ကူးမြို့ကိုကျွန်တော်တို့ 100% အချမ်းဘက်စစ်ရှုံးကုန်စီဘက်ကလက်လွတ်လိုက်ပြီးဖြစ်ပါတယ်တဲ့မြို့နယ်စစ်ကုန်စီကူးများပါကျွန်တော်တို့ဘက်ကအရှင်ဖမ်းဆီးရမိထားပါတယ်မကြမီမှာတရင်တက်ပုံများတက်လာပါလိမ့်မယ်ခင်ဗျာဆိုပြီးတော့စီရီယံဝင်လာတဲ့ကျွန်တော်ဘိုးကြီးစီရောကပတန်ကတော့အဲ့လိုရေးသားခြင်းအားဖြင့်တရင်ထွက်နေပြီမယ်မြို့ထဲမှာကျွန်တော်တို့အချမ်းဘက်စစ်ခွေးတွေရှိနေသေးတာကြောင့် MD1 PDF ကအတိအကျမထုတ်ပြန်ပေမဲ့လည်းစင်ကူးမြို့ကတော့လုံလုံရရကျွန်တော်စိုးရဖြစ်သွားပါပြီအဲ့တော့ကျွန်တော်ထုံနေသူသွားပဲတန်တွဲမြို့ကလည်းမနေ့ရက်ဒီကိုတန်တွဲမြို့ပေါ်တစ်မြို့လုံးမှာစစ်ခွေးတွေတကောင်တမျိုးမှမကြံဘဲနေကိုရဟန်းတော်အေးဘက်ကတကြီးကိုကျွန်တော်လူငယ်နဲ့ကလေးတွေကိုကယ်ထုတ်နေပြီးတော့ကျွန်တော်ဒီနေ့ခစ်တစ်ကကွန်ဖမ်းပေးထားတယ်တန်ရွမျိုးရတယ်လုံလုံရကျွန်တော်စိုးရသွားပြီဆိုတော့ကအဲ့တော့ဒါလေးကတော့ကျွန်တော်မျိုးနှမျိုးစိုးရသွားတဲ့တရင်ပါပဲအခုညာပိုင်းတစ်ဖက်ကတော့အဲ့တော့တဆတဲ့မှာပဲခိုးဘရက်ကဘုံမာတွေဆက်ပြီးတော့လောင်အောင်လို့ပခုတ်ကူမျိုးနယ်အောင်သာကျွန်တော်တို့ပြူစောတိကျေးရွာစခန်းကိုတိုက်ခိုက်သိမ်းပိုက်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးပြီးတော့10ဦးအရှင်ဖမ်းမိပါတယ်ဆိုပြီးတော့ခင်းသမီးတွေကဆက်ပြီးတော့တင်ပေးထားပါတယ်ကျွန်တော်ဘေးနားမှာဓာတ်ပုံလေးတွေချပေးထားပါတယ်အဲ့တော့ပြီးရင်တော့ကျွန်တော်တို့အမျိုးရုံငပောက်ကတော့လမ်းမတက်ပြီးတော့ငိုချင်းတွေချပါလိမ့်ဦးမယ်အဲ့တော့ကျွန်တော်တို့နောက်ထပ်သတင်းနောက်ဆုံးသိရတဲ့သတင်းကတော့မနေ့ကကျွန်တော်တို့နေပြီးတော့အေလာလင်တက်ကိုရှော့လိုက်တော့တက်ပြီးတော့ချိန်တဲ့အချိန်မှာစစ်ခွေးတွေအားလုံးပေါင်းကျွန်တော်တို့34ဦးထိတိမ်ဆုံသွားတယ်ဆိုပြီးတော့ခေတ်သစ်မီဒီယာဖော်ပြထားတယ်ပြစ်ခတ်မှုမှာကျွန်တော်တို့ဒရုန်းထားရှိတာ5000ပျောက်ချမှုကြောင့်အရာရှိနေစစ်သားစုစုပေါင်းတိမ်ဆုံသူ34ဦးထိရှိလာပါပြီဆိုတော့ကဟိုဘက်ရက်ကဘုံမတွေရောဘလိုတွေပဲဖိပိတ်ငင်းငင်းအခုလောက်ဆိုရင်တော့ခွေးတွေပုံလန်နေတယ်တော်တော်လေးကိုကျွန်တော်နာနေလောက်ပါပြီအဲ့တော့တတိယကျွန်တော်တင်ပို့ကတော့စင်ကူးကျွန်တော်တို့မျိုးသိန်းကိစ္စနဲ့ပတ်သက်ပြီးတော့စင်ကူးမျိုးကစိုးရဖြစ်သွားတဲ့အလဲရောက်စင်ကူးမျိုးမှာရှိတဲ့ရဲတွေဟာကြောင်ချီးပန်းပြီးတော့ထွက်ပြေးသွားပြီးတော့အချုပ်ခန်းထဲမှာချုပ်တာတဲ့အချုပ်သားတွေကိုတော့ပိတ်ပြီးတော့ထွက်ပြေးသွားတဲ့အထဲမှာဒီကျွန်တော်ဟိုတလောကအီတင်ချုံနဲ့ကျွန်တော်တို့ပွဲဖြစ်တဲ့မတ်တတတဆိုလို့ကျွန်တော်အဆူတော်ကလည်းဒီအချုပ်ခန်းထဲမှာချုံအောင်ခံထားပြီးတော့ဒီကျွန်တော်တို့ရဲတွေဟာအချုပ်ခန်းကိုထွက်ပြေးတဲ့အချိန်မှာသူ့ရဲ့မန်နေဂျာကကျွန်တော်လာရောက်ပြီးတော့အဖွဲ့အစည်းတချို့ကပြစ်ခတ်တဲ့ဂျာတွေရနေတဲ့အချုပ်ခန်းတော့ကိုရိုက်ဖြစ်ပြီးတော့လာရောက်ကဲတင်ပြီးပါတယ်တဲ့အဲ့တော့အဆူရောတတချုံတော်ခံထားစီမှာ၎င်းပါဝင်အချုပ်သားများကိုလက်ထိတ်ခတ်ပြီးတော့မခောက်ရွာသို့ပို့ဆောင်ခဲ့ကြအောင်ထူမတ်စင်စင်ကူးရဲစခန်းအချုပ်သို့ပြန်ပို့ခံခဲ့ရကြအောင်သိရှိရပါတယ်ဆိုတော့ကဒီမှကျွန်တော်တို့လေးကိုကန်ကောင်းပါတယ်ဘာလို့ဆိုတော့စစ်ခွေးရဲခွေးတွေကသူ့ကိုကျွန်တော်တခြားနေရာကိုခေါ်သွားပြီးတော့စင်ကူးရဲစခန်းကိုပြန်လည်ပို့တဲ့အချိန်မှာအချိန်ကြိုက်ပဲကျွန်တော် MD1 PDF ကလည်းမျိုးသိန်းတိုက်ပွဲဆင်နေတဲ့အချိန်မှာရဲခွေးတွေထွက်ပြေးပြီးမြဲတဲ့သူ့ရဲ့မန်နေဂျာအချုပ်ခန်းကောင်လာရောက်ပြီးတော့ဖွင့်ပေးသွားတယ်ဆိုတော့ကဒီမောက်လေကျွန်တော်နဲ့တော့အားပေးပါရယ်ဘာလို့ရှိလို့ဟိုဘက်ကအမျိုးရိုးအိမ်တင်ကိုကတတော်လေးကိုမယမ်းပြီးတော့မိမသားဒမ်းမဲ့နဲ့တတော်လေးကိုခံနိုင်ရှိပါတယ်သူ့မှာလည်းဒုက္ခတွေကျွန်တော်များတွေ့ရလို့ကျွန်တော်ကြားသိရတာပေါ့နော်အဲ့တော့လောလောဆယ်မှာတော့ဒီအဆူရောဖြစ်တဲ့မတ်တသားသားကတော့လောလောဆယ်မှာပြန်လည်လွတ်မြောက်နေပြီးတော့သူ့ရဲ့ဆိုရှယ်မီဒီယာထဲမှာသူကိုယ်တိုင်ဘယ်လိုတွေကြုံတွေ့ရတဲ့ကိစ္စကိုရေးသားထားပါတယ်အဲ့တော့သူကတော့ဒီမှုကိုပြန်လည်ပြီးတော့ရင်းဆိုင်ပေးတယ်သူ့ကိုအချိန်ပြည့်လာရောက်ပြီးတော့ဖမ်းလို့ရပါတယ်ဆိုတော့ကျွန်တော်တို့ကဘာပြောချင်လဲဆိုတော့အခက်ခဲတွေကြားရရနေကျွန်တော်တို့မျိုးသိမ်းတဲ့ပွဲ MD1 PDF ကဆင်ရွယ်လို့ခမရခုလို့ AAC လွတ်မြောက်လာတော့တွားပြီးတော့စစ်ကွေးရှိမှာထပ်ပြီးတော့အဖမ်းခံအောင်မယ်ဆိုရင်တော့နောက်တစ်ခေါက်ဒီလိုမျိုးအခွင့်အရေးမျိုးကျွန်တော်ထပ်ပြီးတော့မရပါဘူးတော့ကျွန်တော်ဒါလေးကတော့စေတနာလေးနဲ့ကျွန်တော်ပြောတာပါအဲ့တော့ကျွန်တော်နောက်ဆုံးပြီးကျွန်တော်သတင်းပို့ကတော့ကိုရှယ်လေးကဘာကြီးလာလဲဆိုတော့အချမ်းဘက်စစ်ရှုံးကောင်စီမှာတဲ့ကြက်ငွေကျွန်တော်တို့ဘီလီယံ 2,600 ကိုထပ်မံရထုတ်လိုက်ပါလေဆိုပြီးတော့ကိုရှယ်လေးကတင်ပုံထောင်းရင်တော့ဟိုတစ်ဘက်ကလည်းပြည်သူတွေကဘန်းမှာပတ်စံထုတ်လို့မရတဲ့အခက်အခဲကြောင့်ကျွန်တော်ဒီဒီဘက်မှာအချမ်းဘက်စစ်ရှုံးကောင်စီကတပတ်ကိုကျွန်တော်တို့ငွေ300,000တွေကိုတိုးမြင့်ပြီးတော့ထုတ်ပေးခွင့်ပေးလိုက်တယ်အဲ့တော့ထုတ်ပေးတဲ့ပတ်စံတွေကလည်းငွေ300,000အစ်စ်တွေဖြစ်ပြီးတော့တချို့ဆိုရင်ခေတ်သစ်မီဒီယာဖော်ပြချက်အရဆိုရင်ပတ်စံကတော်တော်လေးကိုပါပြီးတော့စီးရတော့ဘာမှမချောက်သေးဘူးလို့ကျွန်တော်ကြားသိရတယ်ဆိုတော့အဲ့တော့အချမ်းဘက်စစ်ရှုံးကောင်စီကငွေတွေထပ်ပြီးတော့ရိုက်ထုတ်လေငွေကြေးတွေဆက်ပြီးတော့ဖုံးပွားလေကိုယ်စင်းလုံးတွေကဒီတက်ကတော့ကျွန်တော်ကြားမှာမဟုတ်တော့ပါအဲ့တော့ကျွန်တော်ဒီနေ့ညာပိုင်းထိရတော့နောက်ဆုံးသိရတဲ့သတင်းလေးကိုအချင်းချင်းပြီးတော့ဖတ်ပြတာဆိုတော့ကကျွန်တော်နောက်မှာအယူဆုံးကျွန်တော်တို့ရဲ့ကိုယ်ရေးဘလူးကဝါဆိုတင်ကတ်တဲ့ဗီဒီယိုပါလို့စပြီးတော့ကြည့်လိုက်ရအောင်ဗျာ။ကတ်လို့ရဲဆိုရက်အစင်လာတစ်ခုသစ္စာတရားသာသနာတော်တည်ထောင်ပြီးတော့သာသနာတော်ကိုထောက်ပံ့လှူဒါန်းတဲ့သာသနာလောကအကုသိုလ်ကောင်းမှုတစ်ခုသစ္စာဘုရားလွန်ခဲ့တဲ့နှစ်ပေါင်း2500ကသာသနာမှာဖွဲ့စည်းတည်ထောင်တဲ့အခါရှင်ကုန်ပညာကစပြီးတော့တန်ခါအဖွဲ့စည်းပေါ်လာပြီးတဲ့နောက်သစ္စာဘုရားစာဝတ္တရေးနဲ့ပတ်သက်ပြီးတော့
စီလေးပါလို့ခေါ်တဲ့သာဝတ္တိရေနဲ့ပတ်သက်လာပြီ။မြေသူအပေါ်မှာတောင်းဝမတက်စီရန်စီတန်ချက်ဖြင့်တန်ခါအဖွဲအစည်းဟာအင်ဒီပင်ပြတဲ့ဘောင်းကဲဒါအကျိုးလာရှုံးမှာဖန်စီရမိတဲ့ဟိုဟာလေးအမှန်ပြောင်းချက်ရုပ်နဲ့အခုသူလေးနဲ့ဟိုလီယာလီယာရှိတာဟိုလီယာမဟုတ်လီယာရှိတာအမှန်ပြောင်းချက်အဲ့အမေနာမီဝိုင်းစင်္ဂါပါလို့အမေနာမီပါတော့ဆက်သွားဆက်ဆက်နေနေနေလို့အမ်းဆက်နေရပါဘူးဒီလိုနေနေမှာဒီပတ်ကလေးဒီပတ်ကလေးကတော့ဒီပတ်ကလေးအမ်းဆက်နေတယ်ဒီလိုအလုပ်ကြည့်နေတယ်ဒီမှာရောက်နေတာအမေဒီလိုနေနေရမယ်အမေဒီလိုနေနေတာအမေဆက်တယ်အမေဒီလိုဟာတော့ပါလို့ဒီလိုဒီနာမဆက်နေတာဒီလိုဆက်နေတာသာမကူပါကျွန်တော်ကတော့ဒါလေးကတော့ရှေ့ရပြီးတော့ဖန်လေးကတော့ကျွန်တော်တို့ရဲ့ကိုကြီးရေးမလို့ပါဝါသုသင်္ကန်းကတ်တဲ့ဟာလေးကိုကျွန်တော်မောင်မှားတယ်ပီတိဖြစ်စီကျွန်တော်ပြန်ပြီးတော့ရှယ်ပေးတာဒီနောက်ကဗီဒီယိုပိုင်းလာရှုံးမှာ MMD ကကျွန်တော်ဖန်ဆီးရမိတဲ့အကြမ်းဖက်ကျွန်တော်စစ်ရှုံးကောင်စီရဲ့သူတို့ရဲ့မိသားစုဝင်တွေဟိုတော့ကျွန်တော်တို့ပြင်လာတဲ့ဓာတ်ပုံအခုဟာအကျိုးသာမန်ထွက်လာလို့ကျွန်တော်ပြန်ပြီးတော့ရှယ်ပေးတာပါတော့ကျွန်တော်နောက်မှာဗီဒီယိုဖန်လေးကိုဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာခုချိန်ကစပြီးငါတို့တက်မလို့သားကြီးအားလုံးမင်းတို့ခွတောင်းတွေးရနေခြေစေးပြမယ်ဟာနော်ခွတောင်းတွေးခြေစေးပဲဆိုတော့ဘုံမာတီယုံအေးနော်ခွတောင်းတွေးခြေစေးပဲဆိုတော့ဘုံမာမင်းနော်စိတ်မကောင်းအေးဘုံမာကြီးဟာဖေမရနိုင်လို့ပြောတာအဲ့ဒါလိုင်းပေါ်မှာစိတ်မကောင်းနော်ဒါပေမဲ့အဲ့ဒါအာဒီရောက်ရင်ရောအင်းပြေဆိုင်ပွဲဇူလိုင်လ10ရက်နေ့ကနေပြီးတော့မှတက်မတော်ကြီးကြီးလေးမိသားစုတွေရဲ့ဒုတိယအချိန်မိုးရသည်တစ်ပင်ဆိုင်ပွဲတော်ရင်းပါတယ်တဲ့နာဆာကဥက္ကဋ္ဌကာကျုပ်မအားလာရောဒုက္ကာကျုပ်ဖက်ချောက်ရောတက်ရောက်ပါဝင်တာတွေ့ရတယ်ကြီးကျုပ်နဲ့လေကျုပ်တော့တွေ့ရတယ်ရေကျုပ်ကတော့ဘာတွေရှုပ်နေလဲမသိဘူးတွေ့ဘူးဗျအဲ့တစ်ပင်ဆိုင်ပွဲကြီးမှာတက်ချုပ်ကြီးမအားလာကိုဝန်ရံပြီးနောက်တန်းကအရာရှိစစ်သည်တွေနဲ့တက်မတော်မိသားစုတွေတပြောတပါတက်ရောက်ပါဝင်ဆိုင်ပြိုးဆင်နွှဲကြတယ်ဗျာဓာတ်ပုံတွေထဲမှာတော့ကျွန်းပင်တွေစိုက်နေတာတွေ့ရတာပဲအေးပါရှေ့တန်းကတက်မတော်သားတွေကြရန်သူတွေပက်လေဝိုင်းပြီးအငန့်ငန့်အပြက်ပြက်နဲ့အီးတောင်ကြဲကြဲမပေါ့ရဲ့အသက်နဲ့ရင်ဒုက္ခတွေခံနေရပါတယ်ဆိုမှနောက်တန်းမှာသူတို့တွေကဘာမှမဖြစ်သလိုသာသာရရာပျော့ပျော့ရှင်ရှင်တစ်ပင်တွေစိုက်နေကြတော့တို့ရှေ့ရန်နေလဲအားကြမခံစိုက်ကြရအောင်ဟေးဆိုပြီးရှိတန်းအချင်းချင်းတိုင်ပင်ပြီးအကုန်လိုက်ဆိုင်ကြတဲ့နောက်တန်းကအေးရအေးချောင်းတက်ချုပ်ကြီးတို့လိုတစ်ပင်တွေကျွန်းပင်တွေတော့အလွယ်တကူဘယ်ရမလဲမရှိရှိတာမဖြစ်ဖြစ်အောင်ရှားကြံဆိုက်ကြရတာဆိုတော့အစဉ်ပြေပြေသလိုကျွန်းတွေကြီးလှိမ့်ဆိုင်နေကြတဲ့အေးရှိတန်းရောက်ကြီးကြီးလေးတက်မတော်သားများရဲ့စူပေါင်းကျွန်းဆိုင်ပွဲကြီးပေါ်လီအော်ပါကျေးဇူးတင်ပါတယ်ဘိုးတော်စောကအဲ့တော့ဒါကတော့ကျွန်တော်တို့ရဲ့ကိုကြီးကိုဘိုးတော်စောရဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ပြန်လည်ပြီးတော့မျှဝေပြီးတော့ပါတော့ကျွန်တော်နောက်မှာဘောမအောက်တန်းစားလေးလိုင်းမော်တက်ပြီးတော့အာဒီရောက်နေကိစ္စနဲ့ပတ်သက်ပြီးတော့ဘောမချင်းချင်းနောက်မှာဘောမအောက်တန်းစားတက်ကုန်းမှကျွန်တော်တို့ငါးရုံစားမှပူတူမှနဲ့အောင်မင်းနဲ့ဘလို့ချင်းချင်းနေကြိုက်ထားရိုက်ဆိုဗီဒီယိုဖိုင်လေးကိုဆက်ပြီးတော့ကြည့်လိုက်ရအောင်မင်္ဂလာပါရောက်တော့အောင်ကိုတောက်ဆိုးအောင်တက်မတော်ကပြန်ဆော်နေပါပြီဘာလဲဘာလဲကြောင်မဲမှာဆိုရှင်ခမရ900ဘာပြောသွားတာမြောက်သုံးကောင်ကျွန်တော်ပျောက်ဆုံးအောင်တက်မတော်ကအပြက်ဆုံးနေပါပြီလေရှည်ထဲမှာသွားကြိုနင့်အပါတာမှာစစ်ခွေးတွေခွေးတွေပုံနဲ့နေရှည်ထဲမှာအပုံလိုက်ပုံလိုက်ဆိုတော့ဒီအောက်တန်းစားမှလိုင်းမော်တက်ပြီးတော့အာသီးရောက်နေပြီမြောက်သုံးကောင်ပျောက်ဆုံးအောင်လို့တက်မတော်ကအပြက်ဆုံးနေပါပြီတော့ခဏလေးသူ့ကြောင်းကိုကျွန်တော်ဖတ်ပြမယ်ဒီအောက်တန်းစားမှတက်ကုန်းမှဘလောက်ထိအဖြစ်ဆိုးလဲဆိုရင် तू ကလိုင်းမော်မှာသာအာသီးရောက်နေလုံးလုံးစင်မှာသူ့အမေကသူ့ရှင်ကိုဖုံးဆက်တယ်တဲ့တမီးကဖိဖိစိမ့်ုံတင်ထားရတယ်အိမ်ရောက်ထဲမှာအကျော်ဆွဲပြီးတော့လဲနေလို့ဆိုပြီးတော့ဖိဖိမာတဲ့အာကူထားစရာကျောင်းထောင်နောက်ကဆီလိုတာသမီးစီလိုကျမတယောက်ပဲရှိပါရဲ့ဆိုတော့ကနေစောစီအမြင်မှရပြီးတော့မိနစ်မိသားစုနဲ့ကောင်းမှုနဲ့ဒီကိစ္စတွေဖြစ်လာတဲ့အကြောင်းမျိုးအခုတော့နေကိုယ်တိုင်ကနေစရာနေရာဘုံပြောက်ပြီးတော့နေတက်သေးသွားရင်တော့ဟိုကောင်တွေကဝိုင်းပြီးတော့အပြင်းခံအောင်ပဲဆိုတော့ကလ
လောဆယ်မှာသူ့ဖေရတော့အောက်ထက်မှာအကျောဆွဲပြီးတော့လဲနေဆိုတော့သူကိုယ်တိုင်လည်းကျွန်တော်ရေပေးသိပြီးတော့ခုနေရလဲရေတွေမြုပ်လို့ဘယ်နေရောက်လို့ထွက်ပြီးတော့ပြင်းနေရတယ်ဆိုတော့ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာမင်္ဂလာပါညောင်သုံးကောင်ကိုပျောက်ဆွအောင်တက်မတော်ကပြက်ဆော်နေပါပြီပြက်ဆော်နေပါကျောင်းမဲမှာလို့ရှိရင်ခမရ900တဲ့နဲ့900နဲ့ကထိုးစစ်စင်တယ်မြေပြင်ကလည်းထိုးစစ်စင်တယ်ဝေရင်ကလည်းပဲပြစ်ကူပေးတယ်လက်နဲ့ကြီးလည်းပြစ်ကူပေးတယ်တရုံးနဲ့လည်းစစ်စင်ရေလောက်တယ်လို့ကြားသိရပါတယ်ဆက်ပြီးတော့တက်မတော်ကမြောက်သုံးကောင်ကိုပျောက်ဆုံးအောင်တက်မတော်ကအပြည့်စော်ပေးဖို့ကျွန်မတို့ဒီကြောင်နေနဲ့တောင်းဆိုပါတယ်တိုက်တော့ပါတယ်ကျောင်းရဲ့ဘာလို့ပါညာလို့ပါဆိုတော့အုပ်စုတွေရဲ့တည်င်းတွေကိုလည်းကျွန်တော်တို့တွားကြည့်ရတယ်ဆော်ဖို့မကြည့်လို့မရအောင်သူတို့ပြောတာဆိုတာတွေလည်းကျွန်တော်တို့ကတွားကြည့်ရတယ်တချို့ဟာတွေကတို့တွေသူတို့ကပြောရင်တို့ကတည်င်းသမားမဟုတ်တဲ့အတွက်တို့ကဒီပေါ်မှာတချို့အချက်လက်လေးတွေကျွန်တော်တို့ပါလာကျွန်တော်တို့အဲ့ဒါလေးဆွဲယူဟုတ်ရလားလို့ confirm ပြန်လုပ်ရတယ်ဒါမျိုးပေါ့နော်ဒီမှာတို့ပြောလိုက်တဲ့ဟာလေးတွေမှာဟုတ်ရလားလို့ confirm ပြန်လုပ်ရတယ်ဒါပေမဲ့တို့ကလည်းပြောရရင်တို့ကပြောတာပြောတာပြောရတယ်ဘယ်လိုခေါ်မလဲဆိုတော့တို့ပြောချင်တာတွေပြောရတော့ဗျာတို့မှားသွားတယ်လေဘယ်တော့မှပြန်တောင်းမှန်တာမရှိဘူးကြာအဲ့တို့ရဲ့ဟို nature လေးတွေကိုလေကိုကသဘောပေါက်ထားတာဒီတို့သတင်းလေးတွေသွားကြည့်ပြီးသူသိပြီဇောဘောကြီးဒါမနိုင်လားမနိုင်လားပေါ့ဥမာပြန်ထားပါတော့မသိလို့ရှိရင်ပဲတို့က TNL တို့ MND တို့ ਨੇ အတူတူလိုက်တိုက်နေတဲ့သဘောမျိုး TNL တက်ကတော့ဘယ်နေရာမှာအင်အားဘလောက်နဲ့ဘယ်ဟာကိုဝင်ဆောင်တော့မယ်မယ်စတရားဖြစ်ပေါ့ပြီးလို့ရှိရင်အဘကြီးဘယ်နေရာကိုဘုံကျဲပြီးပါအောင်ဟာညာဘုံကျဲပြီးပါအောင်ဆိုတော့ဘာများဖြစ်လို့လဲဘယ်နေရာလဲပြီးကိုကအဲ့နေရာလင်းကိုလိုက်လို့ရှိရင်သူကဘုံကျဲပြီးအောင်ဘာလဲအဲ့မှာတစ်ခါတည်းကြောက်လဲသူတို့တိုက်ဆိုင်သွားတာရှိတယ်တက်ကလည်းသူ့ plan နဲ့သူကဒီနေရာကိုဘုံကျဲဖို့ရှိတယ်ဆိုတော့အုံးသူဘုံကျဲတယ်အဘကြီးကျေးဇူးပါဆက်လို့ရှိတယ်တခါကြောက်လဲအောင်မင်းကကျွန်တော်တို့ဒေးကြီးကိုဖြုတ်တာနော်ပြောနေတာကျွန်တော်တို့ဇော်ဘိုးကြီးတို့ကြော်စိုးကြီးတို့လိုင်းမော်တက်ပြီးတော့မသိရင်ပဲသူတို့ပြောလို့ပဲစစ်ကောင်စီကသွားပြီးတော့ဘုံကျဲတယ်လို့နဲ့နောက်နေ့ကျရင်ဂုံတွေပိတ်စာပြီးတော့ဟာကျွန်တော်ပြောလိုက်ရင်နေရာတော့စစ်ကောင်စီကဘုံကျဲလိုက်ဆိုပြီးတော့ဒါလိုင်းမော်မှာအာသီးယုံနဲ့ဘောမတွေကိုအောင်မင်းကတာတာနဲ့နေတာကျွန်တော်ဖဲလိုက်တဲ့ကိစ္စရှေ့ရောက်အောက်တန်းစားမှတက်ကုန်းမှ9000ကျော်မှပြောသွားတာပါလေမြောက်သုံးကောင်ပျောက်ဆုံးတက်မတော်ကနှင်းနှင်းနေပါပြီဆိုတော့လောလောဆယ်မှာမြောက်သုံးကောင်မပျောက်ဆုံးမနဲ့ကိုနင်းရောတသက်မမိုးအောင်တက်ထရကောင်တွေကအမုံပြင်းမိလိမ့်မယ်ဆိုတော့နင်းနဲ့ကြည့်နေကြည့်စာနင်းတို့လိုအောက်တန်းစားတွေကဒီပွဲပြင်တိတ်ကြီးဆုံးနဲ့တရားမှာဆိုငါတို့ကအာမခံဆိုကျွန်တော်နောက်မှမှာမနေ့ကလည်းကျွန်တော်တင်ပြထားတယ်ကျွန်တော် NG ဒီကျွန်တော်တို့ရေဒီယိုကတင်ဆက်ထားတဲ့မရင်းအာမေတေယောစာဆောင်းပါးလေးကိုကျွန်တော်နောက်ဆုံးပိတ်အနေနဲ့ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ညီမတက်မတော်ကြီးဒီမတိန်အာမီဖြစ်သည်မြမတက်မတော်ကြီးဒီမတိန်အာမီဖြစ်ဒီဆိုတာကိုလက်ဖက်ချောက်ကတော့တရုတ်မှာပြောင်းထုတ်ပြောလိုက်ပြီ။သွားတက်တာကအစိမ့်ဖိုရန်နှုတ်လံပြောတာကကြတော့အပြာစည်းပွားကြီးလုပ်မယ်တဲ့။အေးလေအပြာစည်းပွားကြီးပဲလုပ်ရမှာပေါ့။အပြာဘရင်အပြာသခင်အပြာ professional တွေပဲဟာ။ပြာတာမှညစ်ပြာမွဲပြာပုတ်ပြာဖွတ်ပြာမတိန်ပြာ။မတိန်ကျင်တဲ့နေရာမှာတော့မြမတက်မတော်ကိုဘယ်သူမှမမိဘူးလေ။ချစ်စနနဲ့အရွယ်အဖွားအိုတော်ချမ်းသာမပေးတာကြည့်ရင်လဲအဖိုးရှိအဖွားရှိမှာမီးဘူးအဖေရှိအမေရှိမှာသမီးကိုလင်းရှိမှာမယားဘူးသားရှိမှာမိကိုအဲ့ဒါကိုအောင်ပွဲခံတယ်လို့ကြံတဲ့စစ်သားတွေကလည်းစောက်ကြည့်သေးတာဝိုင်းကျင်သေးတာကြည့်လို့ဝရင်တတ်ပြစ်လိုက်တာပဲစစ်ကြောကြီးကတော့အဆိုးဆုံးမတိန်ကျင်တာကတတ်အလုတောင်ဖြစ်နေတာလေမတိန်ကျင်ဖို့ကညွန်ကြားချက်ပါပြီးသားမတိန်ကျင်ဖို့ကတတ်ရဲ့မွေးရပါတည်းမရင်ချင်းဘုတ်ကတက်ရဲ့တရားဝင်ပြဋ္ဌာန်းမထားတဲ့ဥပဒေ290ကျော်ရုပ်ကန်းလာတဲ့မြမတက်မတော်ရဲ့လိမ်ပိုင်းဆိုင်ရာစော်ကားမှုအမျိုးသားပေါင်းဟာလူကဘာမှာရောတရိတ်ဆန်ကဘာမှာပါအမျိုးအမည်အပြည့်အမှတ်တမ်းမတင်ရသေးတာတွေတော့အများကြီးကိုမိမကိုတော့မရင်ချင်းပြီးရက်ရက်ဆက်ဆက်လှော့နဲ့တိုက်ဖြတ်တတ်တဲ့ကောင်းတွေလေခါအောက်ပိုင်းကလွဲရင်စကားဝိုင်းဖွဲ့စရာမရှိတဲ့အတိုင်းဝိုင်းဖြစ်အောင်စနစ်တကျတိဆောက်ရင်းအယူနှံဆုံးမရင်တက်ဖြစ်လာတာအရက်နဲ့စိတ်ကြွစီအမြဲတမ်းနှစ်ပင်လိန်နေတဲ့ standard army တက်ထဲရောက်သွားပြီးဆိုအနိုင်ကျင့်စိတ်အရင်မွေးပေးလိုက်တယ်အဲ့ဒီကနေရင်ရင်သွားပြီးလူတူးချင်းမတိန်ကျင့်တာကနေလူအဖွဲ့စည်းတစ်ခုလုံးမှာမတိန်ကျင့်တဲ့မတိန်သမားဖြစ်သွားတာပဲအစ်စ်လိုက်မတိန်ကျင့်ပုံပြောင်းသွားတယ်တက်သားလေးတက်သားကြီးတက်ကြက်လေးတက်ကြက်ကြီးဘိုးလေးဘူကြီးမှတဆင့်ဘိုးလေးဘူကြီးဆင့်ကလူကိုမတိန်ကျင့်တယ်ဓမြတိုက်တယ်ဘုံမှုလေးဘုံမှုကြီးအဆင့်ကအမှုကျန်းစီပြန်ပေးဆွဲစီပြီးလောက်ပိုင်ခွင့်ကိုမတိန်ကျင်တယ်ခွဲတန်းမတိန်ကျင်တယ်မြေကိုမတိန်ကျင်တယ်ဆက်ကြီးမတိန်ကျင်တယ်လစာမတိန်ကျင်တယ်ဘုံမှုချုပ်ဘူချုပ်အဆင့်ကမြေမတိန်ငွေမတိန်ရွှေမတိန်ဒေါ်လာမတိန်လောက်ပိုင်ခွင့်မတိန်တင်တာမတိန်လီလံမတိန်ဌာနမတိန်ကုမ္ပဏီမတိန်ကြားဖြတ်မတိန်တယံစာတမတိန်အစုံကျင်တယ်ဘူချုပ်ကြီးဘူချုပ်မှုကြီးအဆင့်ကအာနာမတိန်ယာထုမတိန်ပံမတိန်စီးပွားရေးမတိန်ပြည်နယ်မတိန်တိုင်းမတိန်နိုင်ငံမတိန်ယဉ်ကျေးမှုမတိန်လူမှုရေးမတိန်ဘာသာရေးမတိန်နိုင်ငံရေးမတိန်
ဖက်ဒရယ်မတိန်နိုင်ငံလုံးချီတယံစာတမတိန်ကဘာလုံးချီလူအခွင့်ရေးမတိန်အကုန်ချစ်နေတက်လုံးပေါင်းပြီးတပြည်လုံးရဲ့အတိတ်ကိုမတိန်ချစ်နေတပြည်လုံးရဲ့ပြစ်ဆုံးပံကိုမတိန်ချစ်နေပြီးတော့တပြည်လုံးရဲ့အနာဂတ်ပါမတိန်ချစ်နေတက်လုံးပေါင်းပြီးတပြည်လုံးရဲ့စိတ်ကူးကိုမတိန်ချစ်နေတပြည်လုံးရဲ့အနုပညာကိုမတိန်ချစ်နေတပြည်လုံးရဲ့ဖန်တီးနိုင်စွမ်းကိုမတိန်ချစ်နေတက်လုံးပေါင်းပြီးနိုင်ငံသားတိုင်းရဲ့အခြေအနေကိုမတိန်ချစ်ပြစ်တယ်နိုင်ငံသားတိုင်းရဲ့ခွန်အားတွေကိုမတိန်ချင့်ပြစ်တယ်။နိုင်ငံသားတိုင်းရဲ့ချစ်ချင်းမြတ်တာတွေကိုမတိန်ချင့်ပြစ်တယ်။အခုနောက်ဆုံးမြမအပြုံးလိုပါမတိန်ချင့်ပြစ်တယ်အထိလေးခဏီကဲအဲ့တော့ကျွန်တော်တို့ရန်ကုန်ကောင်းတဲ့ကျွန်တော်ဆောင်းမတေော်စာလေးပါပဲကျွန်တော်မော်ဒမားတွေညာဘက်အိတ်ခန်းလေးလေးမှာလည်းနားထောင်လို့ရအောင်ကျွန်တော်တင်ဆက်ပေးတာဆိုတော့ကအဲ့တော့ထုံးစံလိုက်မယ်ကျွန်တော်ကတော့မနေ့ပြန်နေ့လည်းကြားမှာပဲနောက်ထပ်သတင်းကောင်းလေးနဲ့ပြန်လာခဲ့ပါအဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြေဆုံးကြပါစေ